เจตุรอရှင်เอกมหาปณิฏฐโมกุษยารอพญาจีโมกุญญุมิงคลายิตตาตมะยุงจีบ่เวสังฆาเยงาละ65ขุ่นเนไนโหจาสุมารอมูอะตอตันเตยา ปัจจัยสัจจะเชื่อตัวปัจจัยสัจจะเสียดีบอกกันได้ดีบอกว่าเนี่ยจะเชื่อตัวปัจจัยสัจจะไม่จับดีบอกว่าดีนับว่าเรียนรู้เชื่อดีเชื่อตัวได้เดี๋ยวก็พอจะปัจจัยสัจจะเนาะดีขนาดกูเรียนมาเนี่ยเชื่อได้เดี๋ยวเลยสิ ဒုက္ခကိုချဲ့ရတဲ့တရားလည်းရှိတယ်လို့ဘုန်းကြီးကလည်းမြှောက်မှတ်ရတယ်။ဒီခန္ဓာကိုယ်ကြီးဒုက္ခကိုချဲ့ရတဲ့တရားလည်းရှိ၊သိမ့်တဲ့တရားလည်းရှိတယ်လို့မှတ်ရတယ်။ဘယ်နှမျိုးရှိပါလဲ။ချဲ့ရတဲ့တရားလည်းရှိတယ်။သိမ့်ရလို့တဲ့တရားလည်းရှိတယ်။ဒါကြောင့်ဒီခန္ဓာကိုယ်ကြီးလို့ပြောနေတဲ့အတွက် ဒီခန္ဓာကိုယ်ကြီးကိုဒုက္ခသစ္စာလို့သိထားတဲ့ပုဂ္ဂိုလ်မှာအော်ချက်သွားရင်လည်းဒုက္ခတွေချက်နေမှာပဲမဆုံးနိုင်ရဘူးဒီပဋိစ္စေကမချဲတော့ပါဘူးဆိုလို့ရှိရင်အော်ဒုက္ခတွေသိမ်းသွားတာပဲလို့မဆုံးနိုင်ဘူးအဲဒါကြောင့်ဒီခန္ဓာကိုယ်မှာချက်သွားတဲ့တရားတွေဒီဘဝတည်းတည်းသိကြတဲ့သုတိသုတိပြီးပရိသေကိုချက်သွားတဲ့တရားကြတော့ ပရိသေကိုချက်သွားတဲ့တရားကြတော့သုတိကဒုက္ခသစ္စာနော်ပရိသေကဒုက္ခသစ္စာဒုက္ခသစ္စာချင်းချက်သွားတဲ့တရားဟာပပင်္စတရားချက်မလို့တဲ့တရားကိုပါခေါ်ကြပပင်္စတရားအရှင်းမလို့တဲ့တရားဆိုရင်နိဗ္ဗာန်ပင်္စတရားရှင်းချက်မလို့တဲ့တရားကြတော့နိဗ္ဗာန်ပင်္စတရားလို့မှတ်တာနော် ဩော်ဒါကခန္ဓာကိုယ်မှာပပင်္စတရားလည်းရှိတယ်လို့မှတ်ထားတယ်။ဩော်ဒါပြန်ဒုက္ခချက်တဲ့တရားလည်းရှိတယ်။ဒုက္ခသိမ့်တဲ့တရားရှိတယ်။ဒါပြန်ဒီနေ့နားမယ့်တရားကြီးဒုက္ခချက်ခြင်းလို့ရှိရင်လည်းသူ့လက်ကမွေးရတယ်မပပင်္စ။ဒုက္ခသိမ့်ခြင်းလို့ရှိရင်လည်းပပင်္စမလောင်ကျိုးစားတယ်။ ဟုတ်ကြ။ဒါဖြင့်ဒီနေ့ဘာဟောမှာတော့ဆိုတော့တန်ဓရာချဲ့တဲ့တရားနဲ့တန်ဓရာစကံတတ်တဲ့တရားနှစ်ခုကိုရှင်းလင်းပြီးဟောလိုက်မယ်လို့မှတ်ရအောင်နော်။နောက်ကတရားဓမ္မတွေဘာဟောမှတင်ရတယ်။တန်ဓရာချဲ့မဲ့တရားကိုလည်းယုံမယ်။တန်ဓရာကိုစကံတတ်တဲ့တရားကိုလည်းယုံမှာပဲတဲ့။ချဲ့တယ်ရှိရင်ချုံးတယ်ရှိရမှာပေါ့ကွာ။ ခဲ့တယ်ရှင်ချုံးတယ်ရပါပဲဆိုတော့ခဲ့တာတော့ခင်ဗျားတို့တဏ္ဍာမှာပေါ်ဘုန်းကြောင့်ဝိရတ္တန္တံမောင်မြတ်တို့တဏ္ဍာဘဂုရုတဏ္ဍာမှာပေါ်တယ်ခဲ့သွားတဲ့တရားတော့သိပေါ်ချုံးတဲ့တရားကတော့ဇာတမကူမယခင်ဗျားပေါ်မှာလေရခင်ဗျားပေါ်နေဇာတမနဲ့ကိုယ်မကိုယ်ကိုယ်ရင်းနဲ့ကြိုးစားမှချုံးတဲ့တရားကရနော် ချဲ့ရတဲ့တရားကဒုက္ခကိုချက်ပွားစီခြင်းညာချုံးတဲ့တရားကဒုက္ခကိုသိမ့်စီသည်လို့မှတ်ထားရအောင်နော်။ဒါရင်ဒါဖြင့်ချဲ့ရတဲ့တရားကဘယ်လိုဆုံးဆိုတော့တဏှာမာနဒိဋ္ဌိချဲ့ရတဲ့တရားတဏှာမာနဒိဋ္ဌိသိမ့်တဲ့တရားကဘယ်လိုပါလဲမလို့ဆိုတော့မဲ့ခင်ချဲ့ရတဲ့တရား တဏှာမာနဒိဋ္ဌိသိမ့်တဲ့တရားကမဲ့ခင်ပါဘုရားမဲ့ခင်လည်းဝန်းနဲ့ပေါ်ရတာတဏှာမာနဒိဋ္ဌိတော့ဝန်းနဲ့ပေါ်ရတာဝန်းနဲ့မှာပေါ်ရတာပဲတဲ့အဲဒါမိုက်ကိုရှုပ်တယ်ရှုပ်တယ်တော့မသိမ့်တဲ့ပုဂ္ဂိုလ်တွေနဲ့တူးနေတယ်ဒီဃာရမတွေကရှုပ်တယ်ရှုပ်တယ်တယ်မသိမ့်တဲ့ဘူးဆိုလို့ရှိရင်ဖြင့်ဒီဃာကြည့်ကောင်းတော့မှာဟုတ်ပါဘူးကောင်းပါဘူး
မိုက်ချုပ်ပဲရှိတယ်လေဦးကြီးတို့လည်းညတော့မသိမ့်တတ်ဘူးဆိုလို့ရှိရင်ဖြင့်ຢာလေသူကြီးတက်လာပြီကာလຢာလေအနံ့ပဲတွေထွက်ပြီຢာလေလူဒုက္ခပြေတော့မှာပဲဆိုတာရှင်းနေတာပဲနော်ဒါရင်တရားဓမ္မတော့ဘုန်းနဲ့မတရားနှမျိုးရှိတယ်လို့မှတ်လိုက်ခံပါနော်ခြေရတဲ့တရားလဲရှိသိမ့်တဲ့တရားရှိသိမ့်တဲ့တရားကတော့သာသနာ့တွင်ကြုံမှာပေါ်တယ်ခြေရတဲ့တရားကအခါခသိမ့်ရှိရှင်းမလားခြေရတဲ့တရားကတော့အခါခသိမ့်ရှိတယ်သိမ့်တဲ့တရားကတော့ရှင်းသာသနာ့တွင်ပေါ်တယ်ကိုင်းတရားကိုဓမ္မတွေပဲထည့်ရောက်နေကြသလိုလို့မေးလို့ရှိရင်သာသနာ့တွင်ရောက်နော်ဒီလိုမျိုးကိုမနာရတဲ့ပုဂ္ဂိုလ်အမ်းထုတ်ရတဲ့ပုဂ္ဂိုလ်တွေကြတော့သာသနာ့ကွန်းတို့ဆံပုတ်ရှင်ညာဆိုတယ်သူတို့သာသနာ့ပြန်ပဲရောက်တယ်ချဲ့တဲ့အလုပ်ကလုပ်ရုပ်တဲ့အလုပ်ကလုပ်တတ်တယ်နော်သိမ့်တဲ့ဆဲတဲ့အလုပ်ကမလုပ်တတ်ဘူးဆိုတော့ဒါဖာကြီးတွေကြောက်ရမကောင်းဘူးလားမှန်ပါဘူးအဲဒါပြန်ရှင်းပြီးဒီကရပြပါတော့မယ်တဲ့ခင်ဗျားတို့တွေ့ကဲဒါပြန်သိတော့ပါသိရမှာချဲ့တော့ဘယ်သူကချဲ့တာသိရင်တော့ဘယ်သူသိရမှာချဲ့တော့ဘယ်သူကချဲ့တယ်လို့ရှုပ်တော့ဘယ်သူကရှုပ်တော့သိတော့ဘယ်သူကသိရမှာတော့ဆိုတော့မေးခွန်းထွက်လာမထွက်ဘူးထွက်တယ်ဆိုတာသိချင်ကြမှတ်ကြပါတိုင်းတိုင်းရှင်းပြပါတော့ဘုရားခင်ကရမကြီးလက်ထက်ကရှင်သာရိပုတ္တရာဆိုပညာရမှာဝိဇ္ဇာပွဲရသူတဲ့ဘုရားအောင်မှာသူတဲ့ပညာတော်တယ်လို့မကြည့်ဘူးဘုရားအောင်မှာတမောတယောက်ဆိုလိုပဲဘုရားအောင်မှာသူတယောက်သာရှိတယ်လို့မမရမှတ်ထားတယ်တခါသူနဲ့မိတ်ဆွေရှင်မဂုတိကဆရာကလည်းရှိသေးတယ်။သူကလည်းအဘိညာဉ်ရာညာနာဖြစ်ပြီးသား။သူကလည်းအဘိညာဉ်ရာတွေကြတော့သူကလည်းဖယောင်းမှာတယောက်ရှိတဲ့ပုဂ္ဂိုလ်ပဲညာနာပဲ။ဒါပြန်သူတို့ညာနာနှစ်ပါးဒီနေ့သိမှုနဲ့ချက်ဖို့ဟောကြတယ်နော်။တရားဓမ္မတွေညာနာနှစ်ပါးပြောတယ်နော်။ပရမယန္တကအမေခံမယန္တကရှင်သာရိပုတ္တရာအမေညာထုတ်ပြီးမင်းမှာကရှင်မဟာကုဋ္ဌိကဘုံဇဝိသေချာမှာနဘာဇုံယန္တာဆိုတော့သိပြီးသားသူတို့ကိုယ်တိုင်လည်းချက်လာတဲ့ပုဂ္ဂိုလ်သူတို့ကောင်းကင်နဲ့သိင်းလို့ယန္တာဖြစ်လာတဲ့ပုဂ္ဂိုလ်တွေဆိုတော့ဟောငါတို့ပြန်တရားအမှန်ဆုံးပဲကြပြီဒီလမ်းလေးရတော့မှာပဲဆိုတာကိုရင်ကြီးကြီးနဲ့ဆုံးဖြတ်ချက်ချကြနော်ဘာကြောင့်လဲဆိုတော့အမေရံကလေးရန်တာနော်ဒါပုဂ္ဂိုလ်ကြီးတာပပ္ပစ္စကုန်ပြီတာမင်းမပုဂ္ဂိုလ်ကလည်းပပ္ပစ္စကုန်ပြီတာဘယ်နဲ့ကြောင့်မေးသလုံးဆိုတဲ့ဥစ္စာကသူတို့နှစ်ယောက်ကုန်ပြီကြမ်းပါဖြစ်လို့အမေဖြစ်ထုတ်နေကြလုံးဆိုတော့ကျွတ်တက်ခင်ဗျားတို့ရှုပ်နေရမှာဆိုသူတို့ကြမ်းအမေဖြစ်ထုတ်ရှင်းလားနန္ဒနဂါရီရှုပ်ထွေးပူလူကြီးတွေကလည်းနေရမှာသေးတဲ့အတွက်ရန်ကြီးနှစ်ပါးအမေးဖြေလုပ်ကြရဲပါဘူးမှတ်ထားမယ်။ငါရောက်တော့ရန်တက်ပြီ။ရန်တက်ဆိုတာအပ္ပစ္စကုံကြီးတက်ပြီ။ဘယ်တော့ကဲတော့ရှိရမယ့်တရားလေးသူကစတင်လိုက်သံဃာဖတ်တာယရဏံအဘိသဝိရကနိယောအခင်ညာဂိဟိပါဠိနဲ့အယရဏချုပ်ပွားချုပ်ပွားလို့ရှိတယ်ပြင်ကိလေသာတွေနောက်ထပ်လာသေးသလားအယရဏချုပ်ပွားချုပ်ပွားလို့ရှိရင်တခြားကိလေသာလာသေးသလားဆိုတာဇမကုတိကမေးလိုက်နော်မေးလိုက်တဲ့အခါကျတော့ဘုရားပါရိတ္တမမေ့တာဒီလိုမမေ့ရပါဘူးတဲ့ဒီလိုမဖြစ်နိုင်ပါဘူးဒီလိုမဖြစ်နိုင်ပါဘူး
ခြေလိုက်တယ်အဲ့တော့၆ပွဲချုပ်သွားလို့ချင်းတပါးတော့ကိလေသာများရှိသေးသလားလို့မေးတော့ဒီလိုမဟုတ်ပါဘူးกว่าလို့ဖြေလိုက်တယ်အဲ့တော့ဝေရှင်းပြီအဲ့တော့၆ပွဲချုပ်သွားလို့ချင်းနဲ့နောက်ထပ်ကိလေသာတွေများချွင်းချက်ရှိသေးသလားကိလေသာတွေများကျန်နေသေးသလားမေးလိုက်တဲ့အခါကျတော့အာနာချက်ဝါချုပ်ပေါ်တယ်ကဒီခုကိလေသာရှိသေးသလားလို့မေးတဲ့အခါကျဒီလိုလည်းမဟုတ်ပါဘူးကွာဒီလိုလည်းမဟုတ်ပါဘူးဖြေလိုက်တယ်နော်ဒီလိုမဟုတ်ဘူးပဲဖြေလိုက်တယ်အဲတော့ဘုရားဓမ္မတွေအလုံးလုံးမှာပုံစံတွေဖြစ်နေတော့အာနာချက်ပါရင်ပြောမရနော်မျက်စိအကြီးရုပ်လေးဟာမျက်စိထဲမှာစိတ်မဟုတ်ဘူးတဲ့ရုပ်ကြည်ရခွေးတငယ်ရင်ဆိုတာမရှိဘူးလားရှိပါဘူးအဲ့ဒီကြည်ရခွေးကစက္ခာယတနာလို့ခေါ်တယ်စက္ခုအာယတနာပေါ့နော်နာကြည်ရခွေးဘုဒ္ဓယတနာလို့ခေါ်ရုပ်ခွေးကျားတဲ့ရုပ်ခွေးရှိသေးတယ်သဘောပါနှကောင်းအာယတနာဆိုတာမျိုးရဲ့ဉာဏ်လေးကိုအခြေကခံနိုင်တဲ့ရုပ်ခွေးရှိသေးတယ်နော်ကာနာယတနာတရားဝါးပါလေတရားယုတ်ကြည့်ရှိသေးတယ်ဇေဝရဏဆိုဇေဝကတာရီကြည့်ရှိသေးတယ်ကိုယ်ဝါးလေဆိတ်လို့နာတဲ့အနာခံယုတ်ကြည့်ဆိုတဲ့ကာယပဒါရယုတ်ဖြစ်ရှိသေးတယ်ဆိုစကုတောတကန္နာဇေဝကာယငါ့ဘူးရတာအာရဏယုတ်အာရဏငါ့ဘူးဒီကမှာခမဲလို့ရှိနေတယ်နာအာရဏဆိုမနာအာရဏစိတ်စိတ်ကိုတလုံးနဲ့ထားလိုက်ပေါင်းလိုက်တော့ဘာလို့ရလဲ6ခု6ခုရည်ရစာစက်ခုစက်ခုသောတာကာနာစိတ်ဝါခန္ဓာမနာအာရဏ6ပါးရှင်းပြီနော်အဲလမ်းညာတော့သေချာမှဘုန်းကြီးတို့သေချာမှလည်းမနောက်ကဖွားကြီးတို့သေချာမှလည်းမဒီလိုချုပ်သူတို့ချုပ်ရှင်ရင်မတန်နဲ့ချုပ်သွားပြီဆိုလို့ရှိရင်တပါးတော့ကိလေသာများလာပြီးသားလေကျမကိုဒီကမယ်လေ။ကျောင်းရိုးကြီးကဒီလိုမဖြစ်နိုင်ပါဘူးကွာရှင်းလိုက်တယ်။ဒီလိုမဖြစ်နိုင်ပါဘူး။ကျန်တာကလည်း။အဲဗျာလေ။ဒီအာမ6ပါးရှိရမတန်နဲ့ချုပ်သွားလို့ရှိရင်အမှမရှိတော့ဘူးလား။ဒီလိုလည်းမမေ့ပါနဲ့ကွာမဟုတ်ပါဘူး။တော့ကြတရားနာချုပ်တယ်တော့ဘာမှမရှိတော့ဘူးလားလို့မေးပြန်တော့ဒီလိုလည်းမဟုတ်ပါဘူးဒီလိုမဟုတ်ပါဘူးလို့ဖြေရမယ်ဒီလိုမဟုတ်ပါဘူးဆိုတော့နောက်ဘာမှမရှိတော့တရားနာချုပ်ပဲချုပ်သွားတယ်ဆိုရင်နိဗ္ဗာန်ကရတာနိဗ္ဗာန်ပေါ်အောင်သူတို့ချုပ်ပဲသူတို့ချုပ်တဲ့နေရာနိဗ္ဗာန်ပေါ်အောင်ရှင်းမလားအဲ့တော့မေးတဲ့ဟုတ်ကိုပဲရှင်းခွတိကြတာတရားနာချုပ်သွားတယ်ဆိုရင်ဘာမှတရုံခုဘာမှမဖြစ်တော့ဘူးလားအာဒီလိုလည်းမမင်းနဲ့ကွာဇရကောအုပ်စိရတဲ့စီမဲလိုက်တဲ့အတွက်ဇံခုဘာမှမဖြစ်တော့ဘူးလားအာရဏ6ပါးချုပ်ပြီးနောက်ဘာမှမဖြစ်တော့ဘူးလားမဲလိုက်တာဒီရဓမ္မတွေတော့မှတ်ထားရတယ်ဓမ္မရှင်နေတဲ့စိတ်ချုပ်သွားတယ်စိတ်ကုန်ချုပ်သွားတယ်နိဗ္ဗာန်ပေါ်မှာလေဇဝိဒရာရှိခုရှိနေတဲ့တောတကန္နာဇေဝကာယမနဆိုတဲ့6ပါးလုံးချုပ်သွားတယ်နိဗ္ဗာန်ပေါ်ဖို့ပဲနော်ခိုင်းတယ်ဖြင့်ပြန်ပြောပါဦးမယ်တစ်ခါအာရမ6ပါးချုပ်သွားလို့ရှိရင်ဒီလိုတစ်ခုဘာဖြစ်သေးသလဲမေးတော့ဒီလိုလည်းမမေးနဲ့ကွာတဲ့နာမဖြစ်လိုက်နော်ဟာအာရမ6ပါးချုပ်သွားပြီဒီလိုတစ်ခုဘာမှမဖြစ်တော့ဘူးလားလို့မေးလိုက်ဒီလိုလည်းမမေးနဲ့ကွာဘယ်နှချက်ရှိသွားနှချက်ရှိသွားပြီနော်တခါမေးပြန်နှချက်ပြီ၄ချက်ရှိရရန်တာကပဲကျမကိုယ်တိကမေးလိုက်ဇေယနာချုပ်သွားပြီလို့ရှိရင်ဖြင့်သဇုံတစ်ခုဖြစ်ချီတလဲမဖြစ်ချီတလဲသဇုံတစ်ခုသောတရားဖြစ်ချီတလဲမဖြစ်ချီတလဲမဖြစ်သေးသလားဒီလိုလဲဒီလိုလဲမပြောနဲ့ကွာဘယ်နှခုရှိသော၃ခုရှိသော၄ခုမြောက်မေးပြန်တယ်ဇေယနာချုပ်ဘူးဆိုအကျွမ်းကြမရှိချုပ်သွားပြီတဲ့နောက်ကိုမဖြစ်ပြီမဟုတ်ဖြစ်တယ်အောင်တစုံခုရှိသေးသလားမေးတယ်ဘယ်နှခုရှိသလားလေးခုရှိတော့ဆိုတော့အမြသေးချာမှတ်ကောမနေ့ဒီတရားမနာဘူးသူဘုန်းကြီးတို့သေးချာမှတ်တာတခါမှမဟုတ်ဘူး
ဒီတရားရံကုန်ပါတော့လားတာကိုခေါ်နေတယ်နိဗ္ဗာန်ရောက်တရားလည်းမှတ်လိုက်၆ပွားတဲ့နဲ့နိဗ္ဗာန်ရောက်မှတရားများမရှိပါဘူးတစ်ခေါက်ပြန်ပြောပါဦးမယ်မင်းတို့ကိုမင်းမယ်အဲ့ဒါ၆ပွားကျွန်းကြံပြီးချုပ်သွားလို့ရှိရင်ဒီဆုံးတစ်ခုဖြစ်သေးရလားလို့မေးတော့ကျန်တဲ့ဘုရားကဒီလိုလည်းမမင်းနဲ့ကွာဒါဆိုခုဖြစ်သေးလားလို့မေးတော့ဘယ်နဲ့လဲဒီလိုမမေးပါနဲ့တဲ့ဆိုတော့ဒါတချက်ပြီးသားနော်ဒါနဲ့လေအရှင်မဂုတ်ကဒီအာရဏ၆ပါးကျွမ်းကြံပြီးချုပ်သွားလို့ရှင်ဖြင့်ဒါဆိုခုဘာမှမဖြစ်တော့ဘူးလားဒီလိုလည်းမမေးပါနဲ့ပေါ့ဒါနဲ့ချက်ချင်းတယ်ဒီအာရဏ၆ပါးချုပ်အကျွမ်းကြံပြီးချုပ်သွားပြီးဒီနောက်ဒါဆိုခုဖြစ်ချင်တလေမဖြစ်ချင်တဲ့ဆုံးခုဖြစ်ချင်တယ်မဖြစ်ချင်တယ်လာသေးသလားဒီလိုမမင်းနဲ့ကွာဗန်းချက်ရှိသုံးချက်ရှိလေးချက်ကြည့်အောင်မေးလိုက်ဒီအားနဲ့ချက်ပါအကျဉ်းချံဖြစ်ချုပ်သွားပြီနောက်တဆုံးတစ်ခုမဖြစ်ဒီမဟုတ်ဖြစ်တယ်အောင်ရောင်များလာသေးသလားမေးလိုက်ဒီလိုမမေးပါနဲ့ဗန်းခုရှိလေးချက်ရှိရဲရမလို့ဘယ်နှချက်ရှိသွားလဲ၄ချက်ရှိသွားပြီကောင်းပြီဒါနဲ့ရှင်မဂုတ်ရိကကမကျင်းတော့ရှင်ပြဟာဗျာပြန်ပြီးသူစောကတက်ပြန်အာနာချက်ဝဲကျွန်းပြန်မရှိချုပ်သွားပြီးဒီနောက်ဒီလိုမျိုးဖြစ်သေးသလားမေးပြန်တယ်ဒီလိုမမေးနဲ့အာနာချက်ဝဲချုပ်သွားပြီးနောက်ဒီလိုမျိုးမဖြစ်တော့ဘူးလားလို့ဆက်မေးပြန်တယ်ဒီလိုလည်းမမေးနဲ့ကွာဒီလိုလည်းမဟုတ်ဘူးပေါ့လေအာရတ်၆ပါးအကျဉ်းကြံပြီးချုပ်သွားပြီးဒီနောက်အချို့ဖြစ်တယ်ဒီလိုတခုအချို့နောက်ထပ်ဖြစ်သေးတယ်မဖြစ်တော့ဘူးလားလို့မေးပြန်တော့ဒီလိုလည်းမမင်းနဲ့ကွာမဟုတ်ပါဘူးလို့ဖြေတော့သုံးခုမြောက်ရှိတော့နောက်တစ်ခါတပြည့်တည်းဆက်မေးတယ်တဲ့အာရတ်၆ပါးအကျဉ်းကြံပြီးချုပ်ပြီးဒီနောက်မဖြစ်ဒီမဟုတ်ဒီလိုတခုဖြစ်တယ်အောင်အောင်ဒီလိုတခုလာသေးသလားလို့မေးပြန်တော့ဒီလိုလည်းမမင်းနဲ့ဆိုတော့မေးချင်မရှိဘူးတော့ကြမေးရရှိသေးရဲ့ရှိတော့ဗျာနောက်ကလေးအရမ်းရမေးရရှိသေးရဲ့ဒေးဒီချာချာမှတ်ချက်ခင်ရတယ်ဥစ္စာပါရမီဝန်တရားနော်ဘုန်းကြီးတို့ပါတရားသာသနာ့ဝန်တရားသာသနာ့ဝန်တရားမို့နိဗ္ဗာန်ရောက်နိုင်တယ်ဆိုတာသိပြီသာသနာ့တရားဆိုတာကတော့ဘာလူလို့ဘာဖြစ်တယ်ပြောတာနော်အရှင်လူတို့အသက်ရှိကြ။အဲဒီလိုလူရေဝလူတွေရေကျိုးဆယ်ပါးရကွာတဲ့။သာသနာ့ဘာကြတော့ဒီတရားတွေကသာမဟုတ်တာ။သာသနာ့ဝန်တရားမဟုတ်ဘူး။ဘာဘုသေးချပပ။ဒါနဲ့ရှင်ပြတဲ့လေကုန်းမေးလိုက်တာရှင်ပြတဲ့ခွန်းမှဒီလိုမမေးနဲ့ဒီလိုမဟုတ်ဘူးကြီးဖြစ်နေတော့တပည့်တော်ခန့်နေပြီ။ရှင်ပြအဖြေတော့အမှန်ပဲဥမတော်မယ်ရှင်ပါဘာပေးရမလဲဖြေမှန်ပဲပါကွဲရကဲနန်းသေးချာနားထောင်သေချာနားထောင်ဆိုပြီးရှင်မဂရိကရှင်သာရိပုတ္တရာဖြေပေးလိုက်မင်းတို့ရှုလို့တဲ့မျက်လုံးလေးမျက်လုံးရုပ်ကလေးလည်းဖြေဖြေရှုတယ်အနားရုပ်ကလေးလည်းဖြေဖြေရှုတယ်နှာခေါင်းရုပ်ကလေးလည်းဖြေဖြေရှုတယ်ဇေယျရုပ်လည်းဖြေဖြေရှုတယ်ကိုယ်ရင်တွေလည်းဖြစ်ဖြစ်ရှိတယ်စိတ်ဟူသေးလည်းဖြစ်ဖြစ်ရှိတယ်ဆိုတော့သူကဒါအနုပါဒနာနဲ့စိတ်တန်နုပါဒနာတွဲဟောတယ်ကျွတ်တယ်တွေလည်းမလို့ပါနဲ့တော့ဒီကရမတွေတရားရင်ရှုပ်ထွေးနေအောင်ခင်ဗျားတို့ရှုပ်နေတဲ့စိတ်တက်မှလည်းဒီတို့ဒါသိချမှတ်ဓမ္မရရှိနေတဲ့စိတ်ဆန်းတစ်ခုဘုန်းကြီးပြထားတယ်နော်အဲ့ဒီစိတ်ကလည်းမနာရမှာမလားအဲ့ဒီစိတ်ထူသွားလို့ရှိရင်ခန္ဓာကိုယ်မှာရှိရင်မတန်နဲ့ညာရှိအောင်ပါပဲအကုန်ဘာမှမလာတော့ဘူးဆိုလို့ရှိရင်ဘယ်နဲ့နိဗ္ဗာန်ကလာကြရှိတယ်သဘောကျဘာလာရှိတဲ့စိတ်တွေဘာမှမလာတော့ဘူးတရားတော်ကအကုန်ချုပ်ကုန်ပြီဆိုလို့ရှိရင်ဖြင့်ဘာလာမထင်နိဗ္ဗာန်အေးနိဗ္ဗာန်ကအာနာတွေချုပ်သွားပြီတော့
Era nibbana la mae so lo phu mae de le pogo ga tin na ma mae ga siyana 6 wa jwin jan phi chou sa yin de so khu phit de la lo so lo de so khu ba pogo ga do ma phit da da mho phe pogo ga do khaut de nibbana mae paw la a lo phit de la mae wo lo de la ma mae da de chin ma ga di ga ma mae de ga ma na khet de de di pa pin sa de ya ဆိုတော့သိရှိတယ်ဗတ်ပင်စာမရှိတာကိုဗတ်ပင်စာရှိသေးသလားလို့မမေးတာတဘောပါဗတ်ပင်စာမရှိတာကိုရှိသေးလားအဲဒါလို့ဖြစ်သေးလားဆိုတော့ဗတ်ပင်စာရှိတယ်လို့မရဘူးလားနောက်ခန္ဓာပေါ်တယ်လို့မရဘူးလားရဘူးဒါသိချာမှာပါဘောလာဝိသေးသာပေါ်လားနော်ဒီကိုယ်တော်လေးသိချာမှာပါတဲ့ဥစ္စာအမှန်အရေးကြီးပါ ไอ้เรื่องนี้มันไม่ได้เลยเปลี่ยนตัวได้หมดเลยโอ้โหอุปนาเวรเนี่ยสิทธิ์ดีอยู่ใครสิทธิ์ดีก็ชุบตัวไปเสร็จแล้วเนี่ยมนานะชุบเสร็จแล้วสิทธิ์ดีก็ละคงชุบเสร็จแล้วเนี่ยขันธ์ทั้งหมดอ่ะชุบหมดวิญญาณขันธ์ทั้งหมดอ่ะชุบหมดชุบไม่ได้หรอกทุกข์ก็อันตันกระไรตรีทุกข์ก็ทุกข์ขันธ์นี้อันตันทั้งกระไรตรี เนี่ยไหนเหรอล่ะเออคือซ้อมไปดุขะซ้อมวะจะกันดาเนี่ยยันไปแล้วเว้ยไม่มีหรอกอ่ะอันนั้นชอบว่าจึงจําผิดชุบตัวเลยสิอ่ะสงฆ์ผู้ผิดเสียละไม่รอนั่นน่ะปกปู่ตัวน่ะไม่ได้ใช่มั้ยคือปกปู่ตัวผิดเสียใช่ป่ะไม่บ่มาปอล่ะแล้วแต่อย่างนอกแต่การะมะนี่อ๋อด้วยเสียพ่อเนี่ย စိတ်တွေရှုခံပြီးတကယ်လည်းဒါဘာပါလဲမလို့ဆိုဦးစိတ်တွေဖြစ်ဖြစ်တိုင်ရာကိုယ်လည်းမုံပါသေးတော့စိတ်တွေဖြစ်ဖြစ်တိုင်ရာကိုယ်လည်းမုံပါသေးတော့စိတ်ဖြစ်ဖြစ်တွေလည်းဆုံးပါသေးတော့ဆိုရင်ဆုံးသွားရင်ကနိဗ္ဗာန်ပေါ်တော့မှာပေါ့ဒါရှုခိုင်းတာအုံးကြည့်လို့နေရကြဖြေရတယ်နေရကြပြီတဲ့ဟောမလာမနဲ့သိချာမှတ်တော့အေးအဲ့ဒါလုံးနေနဲ့ ဆိတ်ချုပ်တယ်ဟိုကကုန်ချုပ်တာပဲစိတ်ကုန်ကြီးရမှာတဲ့စိတ်တွေကဒီစိတ်တွေမလို့ကျန်ပါဘူးဆိုတော့မညာနဲ့ပေါ်လာရောဖြတ်ဆိုကုန်ချုပ်သွားတော့ဘာပေါ်လာနိဗ္ဗာန်ပေါ်လာအဲဒါအဆုံးမှာနိဗ္ဗာန်ရှိတယ်အဲဒါသုံးခုပေါ်လာဟုတ်တယ်ရဲ့ဟုတ်ပါဘူးစိတ်တွေဒုက္ခတစ္ဆာတွေချုပ်သွားတာပဲရှိတယ်ဇင်ခုပေါ်လာတယ်ဇင်ခုဆိုရင်အဖြူလေးပေါ်လာတယ်အနီလေးပေါ်လာတယ်အလု
mokha bwa la. Chien mi no? Ta chien. Dile ya dama re phun ya ape da da le go yan da yin na ba. Phi da me ya ba bian sa ma shi da me ya ba bian sa shi de la lo me ni de twa. Na na dile ma me ne pyo la. Ka ni. Tho ba ya. Ba bian sa na tha la de la. Ba bian sa ma shi da lo ba bian sa shi de la me da nai du du phin. Da so ni khu phit de la lo me da go. Chien ma de bu la. Ta bian da ga dama re ba chong la ya ma lo. Ba bian sa chong la. มันลงเน่แหละดูสิทธิ์ซ้อนบัพเพสะอตุโลโลซ้อมกรรมเวชิเนี่ยสิทธิ์ซ้อมบ่ายบ่าละบัพเพสะอลุโลซ้อมบ่บ่าละอ๋อแล้วเนี่ยสิทธิ์ตันนี่ปัตตนาเนี่ยสิทธิ์ดีกงซ้อมตัวเลยชินแล้วบัพเพสะอะบัณฑิตครับอลุโลซ้อมบัพเพสะซ้อมบัพเพสะนิยรังนิพพานะเวบัพเพสะชุบเนี่ยนิพพานบ่ละเวอามตะเนี่ยชินมั้ย ลูกบ่มาตั๋มเตยพุทธตั๋มดันเอ้อสงสัยนี่บ่นี้เลยสระกระเหมะไส้ไม่ซ้นเด้อล่ะมะล่ะเด้อไส้ซ้นล่ะตะบอดไปนะเอ๊ะบางทีว่าตะบอดแจ๋เอ้ไส้กูชุบไปนะมันนี่อยู่บ่าวบ่ไส้ชุบได้นี่ล่ะอยู่ฉันน่ะจะได้สิดาเลยตัวนี้ต้องอย่างละอย่างนะมันบ่แม่สิต้องเลยอ่ะสิมา แต่ธรรมะก็จะพี่อดีตปีตัวล่ะใช่มั้ยอมีแล้วก็เปลี่ยนไปเลยดีอาหารนี่ชุบไปสิเห็นจะรู้ทุกข์ขึ้นไปล่ะหรือไม่ล่ะเชิญเชิญได้บ่ได้ก็ว่านะไม่ได้มาไม่ได้
ไม่ใช่หรอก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 ไม่
ဒါကလည်းရလက်ရတာပဲနော်ဆုံးတဲ့ပုဂ္ဂိုလ်များလည်းဆုံးမိတတ်တာပါတော့ဆုံးတဲ့ပုဂ္ဂိုလ်ကသူဆုံးအောင်လည်းရုံပဲမဟုတ်ဘူးလားကဲဒါကဒုတိယအချက်မေးတယ်ဒုတိယမေးတာကဒီအာရမချုပ်ပြီးရရှိရင်လည်းသုံးခုမဖြစ်တော့ဘူးလားလို့မေးတာလေအဲဒါသုံးခုမဖြစ်တော့ဘူးလားမေးတာလေနိဗ္ဗာန်ကပေါ်လာတယ်ဆိုသူကမဖြစ်တော့ဘူးလားမေးတယ်လားအုပ်စေတာဖြစ်သွားတယ် ဒီလိုချုပ်သွားရနိဗ္ဗာန်ကပေါ်လာတယ်ဆိုသူကမဖြစ်တော့ဘူးလားလို့သူမေးတယ်ဒီလိုလည်းမမင်းနဲ့ပြရတယ်ကွာဒီလိုမေးလိုက်တော့သူကလုံးခုမဖြစ်တော့ဘူးလားလို့ဘာမှနှက်ခံမလာဘူးဒီပဲရပေါ့ရပါမရောက်ဘူးလားရပါသူပြောတဲ့သုံးခုတော့မဖြစ်တော့ဘူးလားလို့မေးတော့သူကအုပ်စီလိုက်တဲ့ခင်ဗျာမေးတာရှင်းလားရှင်းပါဘူးဒီဘက်ကလည်းချုပ်သွားလို့ရှင်းရင်အဲ့ဒီ အာရဏတွေအလုံးစုံချုပ်သွားလို့ရှိရင်ဖြင့်အဲ့ဒီအာရဏတွေအလုံးစုံချုပ်သွားလို့ရှိရင်ဖြင့်တစုံတစ်ခုမဖြစ်တော့ဘူးလားလို့မေးတော့ဘယ်ဒီအာရဏချုပ်သွားတယ်စိတ်အာရဏမနာအာရဏချုပ်သွားတယ်ဆိုမောင်များတွေပါဘူးလို့နောက်ခေါက်ပေါ်လာတာစိတ်တွေကုန်ချုပ်ပြန်ပေါ်လာအဲ့ဒါသူပြောတဲ့သုံးခုဟုတ်သေးရဲ့သုံးခုဆိုတော့ပုဂ္ဂိုလ်တရားပြောနေတယ်ကိလေသာတွေပြောခြင်းပြောနေတယ်ရှင်းမလားအဲ့ဒါန
ဒီဘာပြန်စားလဲဒီအာရမတွေအကျဉ်းချံရှိချုပ်သွားလို့ရှိရင်ဖြစ်တဲ့ဆုံးတစ်ခုဖြစ်စီတည်းလဲမဖြစ်စီတည်းလဲဒါသေးတာလို့မေးတော့အိကိစ္ဆရပတ္တရာတိမေးတာအိကိစ္ဆရတိမေးတာချုပ်ချုပ်ဖြစ်တယ်ချုပ်ချုပ်မဖြစ်ဘူးဆိုတော့ဒိဋ္ဌိရဲ့ကြီးသေးတယ်ဟုတ်အဲ့ဒါမေးတာလည်းဒီလိုမမေးနဲ့မပြောလိုက်ဘူးလားဟောဒိဋ္ဌိနဲ့မေးနေတာနော်အဲ့တော့ဒီလိုခုဖြစ်စီတည်းလဲမဖြစ်
ဒီကဘာမှာပေါ်တော့ဖြည်းဖြည်းတည်းဖြည်းဖြည်းတည်းလေးဟုတ်ပြီ။အဲ့ဒါကြောင့်ဒီလိုနဲ့မမင်းနဲ့ဆိုတဲ့စကားကြီးလဲမတော်သေးဘူး။ဒီပါပဲ။ဒီတော့လေးချက်ကြီးသုံးချက်ကြီးတော့ဘယ်နှ။ဘာကြီးတွေ့တဲ့ချက်ကြီးမှတ်သမ်းပါရိုးစား။နားမလဲလဲမရှိပါချင်နဲ့။အတော်လေးရေးကြည့်တယ်ဆိုတော့စပေါ်လာနော်။ဒါနဲ့ဒါပြန် လေးမှုများပဲလို့ငဲပြန်လို့ဆိုတော့ဒီဘာပြန်စားအကျဉ်းချောင်ကြီးချုပ်သွားလို့ရှိရင်မဖြစ်ပြီမဟုတ်ဖြစ်ပြောင်ရအောင်နောက်ထပ်လာသေးသလားမသိဘူးဘုရားတော်ကလည်းမေးတာနော်အဲ့ဒါလည်းမေးတယ်မေးတယ်မမေးတယ်ဘူးတဲ့ဒီဘာပြန်စားချုပ်သွားလို့ဆိုလို့ရှိရင်ဒုက္ခတွေချုပ်ပြီးဒုက္ခနေပါပေါ်လာတာဟာမဖြစ်ပြီမဟုတ်ဖြစ်ပြောင်အောင်ဆိုတဲ့စကားနဲ့ကဝန်းချုပ်လို့ရသေးရဲ့မရတော့ မရဝိကေပါဒိဋ္ဌိနဲ့သူနေတယ်အဲ့ဒါမရဝိကေပါဒိဋ္ဌိနဲ့မေးတော့ပြန်တော့လေဒီလိုတည်းမမေးနဲ့ဆိုတော့မောင်မြတ်ကံပွဲရပါမယ်မကံပွဲရဘူးပေါ်ကြပါဦးဒါဖြင့်ကွာရမရှင်းရှင်းလေးမင်းကိုပြောပါမယ်တဲ့တဏှာမနာဒိဋ္ဌိဆိုတဲ့ပပ္ပယဆိုင်ရှိတဲ့ပုဂ္ဂိုလ်ဟာတဲ့ နောက်အာရဏတွေဆက်လာတာပဲနောက်ခန္ဓာတွေပေါ်တော့ဘုရားအာခန္ဓာပေါ်တဲ့ဆိုတော့အာရဏပေါ်တော့ဘုရားဆက်လာပါဘုရားဆက်ရှင်းနေတဲ့ပုဂ္ဂိုလ်ကအာရဏပေါ်မယ်အာရဏချုပ်သွားတဲ့ပုဂ္ဂိုလ်ကဘုရားဆက်ပေါ်တော့မပေါ်တော့ဘူးဆိုတော့သန္တာရဏနံဥပါဒရောဒေသန္တာအာရဏံဂရိပပ္ပိသတ္တဂရိပါဠိတော် ရဝတ္တကျင်းမှာဆန္ဒချက်ပေါင်းတော့အာရဏအာရဏတွေဂရိလာရသည်ပပ္ပိဉ္စပ္ပပပ္ပိဉ္စကရိပေါ်ရတခုပဲအာရဏမဖြစ်နိုင်ဘူးအာရဏချုပ်အောင်မရှိနိုင်ကြရခြင်းနောက်ထပ်
ဘာပြင်ဆက်လေးလာမှာပဲဒါကြတဲ့ခန္ဓာလာအောင်လာမလာတော့လာမှာသံဃာရဏအတ္တိသနိယောတော့အနုဘာရနိယောတော့ဆောင်ပါတော့အာရဏလည်းလုံးလုံးကုန်ချုပ်သွားလို့ရှိရင်ကွာတဲ့ဒီဥစ္စာခန္ဓာချုပ်သွားတဲ့အတွက်နိဗ္ဗာန်ကိုပေါ်တာပဲဒါဖြင့်အာရဏကချုပ်သွားလို့ရှိရင်လည်းဘာပင်စားချုပ်တာပဲဘာပင်စားထူးသက်ရလို့သေးလားဘာပင်စားထူးသက်ရလို့သေးလားကိုယ်ဒီအာရဏကိုကုန်ချုပ်အောင်လိုက်ဖို့လိုသလားမမေ့ကြလားဒါဖြင့်ဘာပင်ဆက်ရှိတဲ့ပုဂ္ဂိုလ်ကြီးလာရသည်ဒီ၆ပါးအာရဏချုပ်မရှိနိုင်တဲ့ပုဂ္ဂိုလ်ကြီးနောက်ပရိသေလာရှင်း၆ပါးအာရဏချုပ်မရှိနိုင်တဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့နိဗ္ဗာန်ဆိုတာပေါ်တော့ရှင်းကြဒါဖြင့်ဩဒီရှင်မကုဋ္ဌိကနဲ့ရှင်သာရိပုတ္တရာမေးတဲ့ဖြေရာဖြင့်အမှန်မေးလိုက်တယ်ကသတ္တရတိနဲ့မေးတယ်နော်။၆ပါးရဟန္တာချုပ်ပြီးပြီနောက်ဒဇံခုဖြစ်သေးသလားလို့မေးတော့ဟုတ်သတ္တရတိနဲ့သူမေးတယ်နော်။၆ပါးရဟန္တာချုပ်သွားပြီးနောက်ဒဇံခုမဖြစ်တော့ဘူးလားလို့မေးပြန်တော့ဟုတ်ရှင်းတယ်။၆ပါးရဟန္တာချုပ်သွားပြီးအခြင်းမရှိချုပ်သွားပြီးပြီနောက်ဖြစ်ချည်တယ်လားမဖြစ်ချည်တယ်လားဆိုတော့ဧကစ္စရဒိဋ္ဌိနဲ့မေးတယ်။၆ပါးရဟန္တာချုပ်သွားပြီနော်မဖြစ်ပြီမဟုတ်ဖြစ်တယ်အောင်လို့ဖြစ်သေးတယ်လို့ရှိသေးသလားလို့မေးတာအမရာဝုဖြစ်ပါသေးတယ်မေးမေးဘူးအဲ့တော့ဒီနေရာလေးမှာမေးတဲ့ပုဂ္ဂိုလ်ကလည်းဒိဋ္ဌိပြုတ်ပြီးသားလားမပြုတ်သေးဘူးလားလို့မေးရမင်းဖြစ်ကြမေးခံတဲ့ပုဂ္ဂိုလ်ကလည်းဒိဋ္ဌိပြုတ်ပြီးသားနော်မေးခံတဲ့ပုဂ္ဂိုလ်ကလည်းရန်တပါမေးတဲ့ပုဂ္ဂိုလ်ကအဲ့ဒါပဲဒိဋ္ဌိပြုပြီးသားလေဘယ်နဲ့ကြောင့်တို့ကဒိဋ္ဌိသာနေနဲ့မင်းနေရသလုံးဆိုတဲ့စကားကပု္ပ္ပတ္တကိုထွက်လာဩငါတို့မရှိသေးတော့ရန်တဲ့ကြီးနှပါဘယ်သာသနာကလည်းမရှိငါတို့ကတော့သေးကြတော့မယ်ဆိုတော့သေးကြတဲ့အခါဒီမေးတွေပေါ်ရလိမ့်မယ်ဟုတ်ကြဒီမေးတွေပေါ်လိမ့်မယ်ပေါ်ရင်ဒိဋ္ဌိပြုမြတ်ဖြစ်ပေမဲ့အဲ့ဒါကြောင့်ငါတို့နေရအသိဉာဏ်ဆုံးတဲ့ပုဂ္ဂိုလ်များအမေးဖြစ်ကိုရှင်းထားခဲ့ရလို့ရှိရင်နံကိုဒီစကားတွေကမလာတော့ဒိဋ္ဌိစကားတွေလာပါအောင်လားမလာပါဘူးဒါဖြင့်နဲ့ခင်ဗျားတို့မှတ်ရကဒီအာရဏ6ပါးချုပ်လို့ရှိရင်နိဗ္ဗာန်ပဲအာရဏ6ပါးမချုပ်လို့ရှိရင်ပါပင်စားပဲမမရအာရဏ6ပါးချုပ်လို့ရှိရင်နိဗ္ဗာန်မချုပ်ရင်ပါပင်စားလာမှာပဲဒါမှန်တဲ့ဒိဋ္ဌိလာမယ်ဆိုတော့မမရအာရဏ6ပါးချုပ်အောင်ရှုနိုင်ရင်နိဗ္ဗာန်ပဲဘာဖြစ်စားချုပ်တာပဲသဘောကျလားအာရဏ6ပါးမချုပ်တဲ့ပုဂ္ဂိုလ်ဟူသည်မှာဖြင့်ဘာလားဘာလားချုပ်အောင်ရှုနိုင်တဲ့ပုဂ္ဂိုလ်ဟူသည်ဖြင့်နိဗ္ဗာန်ဒါဖြင့်ဒီချုပ်အောင်လုပ်တဲ့နည်းဖြင့်အများတို့ဉာဏ်ချုပ်ရပါလိမ့်ဆိုတော့ချုပ်မဟုတ်ဘူးချုပ်ဟမ်ကျောပါလေမြန်မြန်ကြီးနိဗ္ဗာန်ရပါလို့ဆိုလို့တော့ဖြင့်အဲ့နောက်6ပါးကိုတပါးပါးမှခင်ဗျားတို့ကဥပက္ခဏညာနဲ့မရှိခဲ့သေးရှိတော့တဲ့ချုပ်เสียကြောင်းမြင်ရတာဒါဖြင့်သုရမမတွေသူတွေဖြင့်ဘာကူလျှော့ပြလျှော့ပြမရနိုင်ဟမ်သူချုပ်မှာဘာဖြင့်သာချုပ်မှာလို့ပြောထားဘာဖြင့်စားရဲ့အသက်ဟာတဲ့ဘာပင်ဆက်ရှိတဲ့ပုဂ္ဂိုလ်ကဘာပင်ဆက်တွေရှိတဲ့ပုဂ္ဂိုလ်ကနောက်ခန္ဓာဖြစ်ခြင်းခန္ဓာဖြစ်ပေါ်ပါပဲ။ပေါ်ပါ။ပေါ်ပါပဲ။ဘာပင်ဆက်ချုပ်သွားတဲ့ပုဂ္ဂိုလ်ဟာလည်းခန္ဓာလာပါ့မလား။ဒါရင်ဘာပင်ဆက်ချုပ်ခြင်းလို့ရှိရင်ဒီခမရစိတ်ခန္ဓာချုပ်အောင်လုပ်။ဘာပင်ဆက်လာသေးရဲ့။ဩော်ဒါဖြင့်ဘာပင်ဆက်ချုပ်သွားလို့ရှိရင်ဖြင့်တဲ့ဘာပင်ဆက်နေရလို့ဆိုတဲ့တိုင်းတဲ့ခန္ဓာပါချုပ်သွားတာပဲ။ရှင်းလိုက်တဲ့ချုပ်တော့ခန္ဓာလာသေးရဲ့။ဒါဖြင့်အာရဏချုပ်မှပပင်းစချုပ်။အာရဏချုပ်မှပပင်းစချုပ်မယ်ဆိုတော့သိကြပါလား။အာရဏမချုပ်သေးရဲ့။ဒါဖြင့်ချုပ်အောင်ခင်ဗျားတို့ဘယ်နဲ့လုံးမလုံးလုံးသေးတော့
ပြန်လာတယ်ကိုခန္ဓာထဲမှာရှိနေတယ်ကဲအလုပ်ပြောတော့မယ်နော်ဒါရရင်ဘာလို့ဆုံးမဲ့ချက်တော့ဘာပင်စာချုပ်လို့ရှင်နေပါမကွာဘာပင်စာမချုပ်လို့ရှင်ဖြင့်ခန္ဓာလာမှာပဲကွာရှင်းကြလားဘာပင်စာချုပ်ရင်နေပါဘာပင်စာမချုပ်ရင်ခန္ဓာဘာပဲဆိုဒုက္ခဖြစ်တယ်ဘာပင်စာမချုပ်ရင်နောက်ဒုက္ခလာမှာပဲဘာပင်စာချုပ်ရင်ဒုက္ခသိမ့်မှာပဲဆိုတာတဏ္ဍာနဲ့သိကြလား ကိုင်းတာဖြင့်ဒီကရမရင်မှာပပင်စာချုပ်ကိုရပပင်စာပတ်နေလို့မရပပင်စာဖြစ်ကြောင်းပတ်လိုက်သဘောကျလားပပင်စာကိုပတ်မလားပပင်စာဖြစ်ကြောင်းပတ်ဖြစ်ကြောင်းပါဒါပြန်ပပင်စာဖြစ်ကြောင်းကခင်ဗျားတို့မနာရမဆိုတဲ့စိတ်ပဲပေါ်လာသေးဘူးပေါ်လာသေးဘူးဘောရရုပ်ကပတ်ထားလိုက်တော့နော်အရင်ဟဲတဲ့စိတ်ကြီးခွင့်ရတဲ့ထားတယ် ဉာဏ်စိတ်ဆိုရယ်အဲ့ဒါစိတ်ပေါ်လာတဲ့ဖြစ်ဖြစ်ရှိဘူးပြောဘူးလားရားစိတ်ဆိုရယ်ဖြစ်ဖြစ်ရှိပါမယ်အဲ့ဒါဖြစ်ဖြစ်ရှိနှာခေါင်းနဲ့နားနဲ့စိတ်ကလေးပေါ်လာရင်ဖြစ်ဖြစ်ရှိပါမယ်တဲ့နှာခေါင်းကိုယ်ထဲမှာဝန်းထဲမှာလောဘတွေပေါ်လာရင်နှံတောတာတွေပေါ်လာရင်မောဟတွေပေါ်လာ အလောဘဆိုတဲ့ကုသိုလ်စိတ်ကလေးပေါ်လာတယ်။ကုသိုလ်စိတ်။အဲဒီလိုဆိုတော့မေတ္တာကလေးနဲ့ပေါ်လာရင်။အဲဘာမှမရှိလို့ရှင်လေးဆိုတော့အတုတဲ့စိတ်။ဟုတ်လား။ရှိပေနော်။လေကိုပြန်ရှိတဲ့စိတ်ကို။ရှိပေလိုက်တော့။အော်ဒီစိတ်ကဘဒူတွေတော့မေးတော့။ဒီစိတ်ကဘုံဇံဝဲလို့ဆိုင်မှုဆွဲလိုက်ရတယ်။ဒီစိတ်တွေကိုဒီစိတ်ရှိနေတော့ဘုံဇံဝဲခေါ်နေတာပေါ့။ဒါဖြင့် ဒီစိတ်ဒီဒီကရမတို့ဒီစိတ်ဒီပါပါလေးခန္ဓာရှင်းကြဒီစိတ်ရပါပါလေခန္ဓာဆိုတာဝိညာဉ်နဲ့ခန္ဓာတဘောပါခန္ဓာဆိုတာပါဝိညာဉ်နဲ့ခန္ဓာအဲငါတို့အနန္တဘာဆိုတော့ဝိညာဉ်နဲ့ခန္ဓာဝန်းနဲ့ရှိနေတယ်ဆိုတာမသေးကြဘူးလားသိကြပါဘူးဩခန္ဓာဆိုတာပါပါလေးငါတို့မဲတဲ့အခါကျတော့စိတ်ဒီဟာဝိညာဉ်နဲ့ခန္ဓာပဲရှင်းမလား အဲ့ဒီစိတ်တွေကိုယ်တော်ရမောရှုဖြစ်ဖြစ်မြောင်ရှုဖြစ်ဖြစ်မြောင်ရှုရင်ရတဲ့ဉာဏ်ရပါဉာဏ်ပါတယ်ဖြစ်ဖြစ်မြင်ဖြစ်ဖြစ်မောင်းရင်နိဗ္ဗာန်ဉာဏ်ရပါဖြစ်ဖြစ်မောင်းရင်ဒီဖြစ်ဖြစ်ကလေးတွေမောင်းအောင်ရှုနေအဲ့ဒီတွေကိုလို့ကျွန်တော်ပါဘူးဆိုတော့သုံးတော့ ဆုံးသွားရင်နိဗ္ဗာန်မြင်တဲ့ညာမလာဘူးလားမင်းညာမရသေးဘူးလားဩော်ဒါဖြင့်သုံးကြဝေငါလုံနေတယ်လို့ခါဒါလည်းထောက်ခံကြကောင်းပါလားဆိုတော့ပေါ်လာဟုတ်ကောင်းလို့လားထောက်ခံကြအမှန်ကောင်းပါလေအဲ့ဒါကြီးမပြောရလို့သိကြတယ်လည်းပြောလိုက်ရင်ရပါတယ်ဒီကိုနှင်းနေလိုက်ရှင်းပါတယ်ကို တက်ကိုနှင်းနေလိုက်တက်ကိုနှင်းနေလိုက်ဆိုတော့ပထမတဏ္ဍာမစိတ်ပေါ်တယ်နောက်နှင်းနံပါတ်နဲ့အဲသူ့ကိုမရှိတော့ဘူးလို့သိအောင်လုပ်တက်ပေါ်တိုင်းနှစ်ကမရှိတာသိအောင်လုပ်တက်ပေါ်တိုင်းကနှစ်ကမရှိတော့ဘူးလို့နောက်ကသိတဲ့စိတ်လိုက်ပြီနှစ်ဟာတခါတည်းတခါတည်းမှလည်းမှတ်သားပါတက်ကိုနှင်းနေလိုက်လို့ရှင်ဖြင့် ပါပင်စာချုပ်တာပဲဘောပါစာချုပ်တာတက်ကိုနှင်းနေလိုက်ရင်ပါပင်စာချုပ်တယ်ဆိုတော့ကျင်းတော့ဒါနဲ့တက်ကဥမာတခုတက်တက်ကလုံးလုံးပြတယ်ဆိုင်းနေတဲ့စိတ်ကလေးကရှိဆုံးပေါ်လာကုန်တာနင်ရှိသေးတာမရှိသေးဘူးလားဆိုတော့နောက်ကနေဆင်းရလိုက်တာဆင်းရလိုက်တာတော့ဟိုစိတ်ရှိသေးရဲ့တစိတ်ဖြစ်ရမှာဘုခန္ဓာကိုယ်တည်းမှာဆင်းရလိုက်စိတ်ရှိနေ ဆင်းရဲဘုရားညာရောက်လာရင်ပဲခန္ဓာဆက်တဲ့ရှိသေးရဲ့ရှိတော့အဲမရှိတာကဓမ္မတွေတိမချင်းမ်းသေးတာကနှိမ့်တယ်။အဲတိကနဲ့နဲ့လိုက်နေပြီးတာတိကတိကနဲ့နဲ့လိုက်နေလို့ရှိရင်ဖြင့်လွယ်ရကြီးပြီးတဲ့မြောက်ဘုရားဒါဖြင့်ငဲရပန္နာမှာတနေ့ဒီလိုတပေါင်းဘောင်းမေးတယ်ဟုတ်လားဒါဖြင့် ရှိစိတ်ကိုနောက်ညာနဲ့လိုက်ဘာကြောင့်အဲဒီပါပါလေဒီရှိစိတ်ကိုနောက်ညာနဲ့လိုက်
ဘယ်စိတ်ပေါ်ပေါ့အဲနောက်ကလည်းရှိသေးလားမရှိသေးလားအတွေ့တွေ့ရရင်ဘာတွေ့မှာထင်ရရှိတာတွေ့ရတယ်အဲဒါကျမရှိတာအိစာတွေ့တာမက်ကပြန်လာဆိုတော့မင်းကဘာပြန်စားဖြတ်တာပဲမင်းကဘာပြန်စားဖြတ်တယ်ဆိုတော့မင်းတို့ကဖြားရတာဘာပြန်စားရသူ့ဟာသူသေးတာလားမက်လာတာတက်တက်ဖဲလာလို့မင်းကမင်းကဖြစ်တယ်မက်လာမဲလာတာတက်တက်မင်းနဲ့ဆန်းညာမှာမဟုတ်ဘတ်နဲ့ဆန်းကမလာတာဟုတ်လားဥမာမဒီနေရာမှာမိုးပေါ်တယ်လို့အောက်စီမံရှိတယ်မိုးပါလဲဆိုလိုက်တော့မိုးကကမိုးကိုက်မိုးရေလို့ဖန်းတာမဖန်းတာမဟုတ်သူလာတာနဲ့ဟိုမိုးတွေပြောက်ပြောက်နေအဲ့ဒါသူကလျှောက်ပတ်တာလားသူ့အချိန်ဆိုကြောင့်ပြောက်ရတာလားသူ့အချိန်ဆိုကြောင့်ပြောက်ဒီမှာလည်းမဲ့အချိန်ဆိုကြောင့်ပတ်နေတာပြောက်အဲ့ဒါလာလို့ပြောက်တယ်လားမလာဘဲနဲ့ပြောက်နေတာမလာလာဖို့မရဘဲနဲ့ပြောက်ရှင်းညဘယ်နဲ့ဆွေရပါလာဖို့မရဘဲနဲ့ပြောက်တယ်ဆိုတော့မက်ဆိုတာဒီဘာပြန်စားကိလေသာပယ်တယ်ဆိုတော့ကောင်းကောင်းရှင်းမှာလေရှင်းပါဒါဖြင့်ဒီနေ့တရားမှာဘယ်ဟာဒီထောက်ခံရပေးပါလိမ့်မလို့လို့မဲတဲ့အခါစိတ်ရှင်းနေတဲ့ပုဂ္ဂိုလ်ထောက်ခံရပြည့်ပေးတယ်ဟုတ်ပါဘောပါသိရှိနေတဲ့ပုဂ္ဂိုလ်ဟုတ်ပါရဲ့ဟောကညာပြေးလိုက်တော့ဝန်စဉ်ဒီဥဉ္ဇံဝေရကျေနပ်ပါရှင်ပါဟောပါကြောင့်ချုပ်တဲ့နိဗ္ဗာန်မမြင်သေးပါလိမ့်မလို့ဆိုတော့ဟိုစဉ်ဆုံးသေးလို့လေဟုတ်ပါလားဘယ်နဲ့ဆုံးသိမဆုံးသေးတော့ဖြစ်တဲ့တွေ့နေရင်မဆုံးသေးဘူးဘယ်စိတ်လာလာဖြစ်ပြီးပြတ်သွားတာတွေ့နေနောက်စိတ်လာလာဖြစ်ပြီးပြတ်သွားတာတွေ့နေနောက်စိတ်လာပြန်ဖြစ်ပြီးပြတ်သွားတာတွေ့နေတွေ့နေလို့ရှင်သူလာသေးလို့တွေ့နေသေးတယ်သမလာတော့ရှင်ဖြစ်ပြက်ကိုတွေ့ရလို့လိုသေးလားမလိုလို့ရှင်ဖြင့်တဲ့ဒါဘာလဲစနေရောပဲသဘောပါမှန်ပါဘယ်လိုဆုံးဘာပင်စနေရောဘာပင်စချုပ်သွားပြီတဲ့သဘောပါကြဒါဖြင့်ဒီလို့ဒီခင်ဗျားတို့နိဗ္ဗာန်ဘာပင်စချုပ်တာနိဗ္ဗာန်ပဲဆိုတော့နိဗ္ဗာန်ပင်စကိုဘာပင်စချုပ်ချုပ်ချင်လို့ချုပ်ရတာလားတိတ်ကိုနှင်းနဲ့လိုက်နေတာနဲ့ပဲလိုက်ပါများလို့ချုပ်သွားတာ။မနှင်းနဲ့လိုက်လိုက်ပါများလို့ချုပ်။လိုက်ပါများတော့ချုပ်တော့လိုက်ပါများတော့လိုက်တဲ့ညာနဲ့ရင့်မလာဘူးလား။ရင့်တော့ဘာလို့ဖြစ်ပြမြင်နေညာ။တဲမရင်လေ။နောက်ဒုတိယဖြစ်ပြမုန်းတဲ့ညာဆိုတော့ဘယ်နဲ့နေ။ရင့်ပြီ။ရင့်တော့အလတ်ဆိုင်ရင်နောက်ကြတော့ဖြစ်ပြကိုပဲဒီဝိညာဉ်နဲ့ခန္ဓာဖြစ်ပြကြီးကိုပဲဒုက္ခတရားအစ်မန်းပြီးပြီကလားမလို့ရှင်နဲ့ညာမလားဘူးလားတော့ဒါညာရက်လာကုန်ပြီဘုံတော့ဒီပြက်ကရှိသေးရဲ့မရှိတော့ဘူးဘာပင်ဆိုင်ချုပ်သွားတော့ဘူးဒီမလာတော့ရှိနေလို့ဘာပင်ဆိုင်ရှိစိတ်ရှိနေလို့စိတ်ရှိနေလို့ဘာပင်ဆိုင်ရှိတာကိုစိတ်မှမရှိဘဲနဲ့ဘာပင်ဆိုင်ကရှိကြတယ်ဘယ်နဲ့နေမရှိနိုင်ဘူးဆိုတာမသိရဘူးလားဒါဖြင့်ဒီဓမ္မတွေကောင်းကောင်းလိုက်တတ်ပါလားဟုတ်ကဲ့အဲနောက်ကြရကမှာလိုက်တတ်တယ်နော်ဟောတယ်ဖြင့်ဘာပင်စာချုပ်ခွေရတဏှာမနာဒိဋ္ဌိကိုကျရပြန်ဘာပင်စာအကျောက်ဆုံးပဲတဏှာလာလဲတဏှာဝရကဇာတိစရာမရဏမာနလာလဲမာနမာနအမနုပါဒမာနကျေစပြီတဲ့ကံနေလောင်းပါပဲမလားဘူးတဏှာဒိဋ္ဌိလာပြန်လို့ရှိရင်ဒိဋ္ဌိဒိဋ္ဌုပါဒဒိဋ္ဌိကကျေစပြုတဲ့ကံနဲ့မလားပဲ။သမ္မာဘောပစ္စေဇာတိတွေကချက်လို့ရသေးရဲ့။အဲ့တော့ဟိုတဲ့ဇာတိဒုက္ခမကြောက်ပါနဲ့၊သရဒုက္ခမကြောက်ပါနဲ့။ဘာဖြစ်စားချုံအောင်လုပ်လိုက်။တဏှာမရည်ချုံအောင်။သူ့လုံတော့သူ့လိုက်ပါရမှာလား။သူ့မလောင်တားတဲ့ညံပေါ်လို့ရမှာလားမေးမင်းဖြစ်တယ်။တားတဲ့ညံပေါ်လို့ရှင်းမလား။ဒါကညံလာအလိုလိုသွားတာ။ဥမာမယ်ဇာမီးချလိုက်ဘုန်းကြီးအဲ့တော့ဟောဒီဝိဒေချောင်းမင်းအမောင်လေးကဘယ်သွားကုန်ကြုံနေတော့ဘယ်မှမသွားဘူးဒီနေရာတော့ဘယ်သွားရဲ့မင်းမြင်ရတာအမောင်လေးတတိုင်းဖြတ်သွားတယ်လို့မျိုးရှိရလားမရှိပါဘူးမရှိပါဘူးဘယ်နဲ့ကြောင့်ပြောက်သွားပါလဲလို့ဆိုတော့အလင်းရောက်လို့အမောင်ပြောက်တာဒီမှာလည်းဒုက္ခပြောက်လို့ဒုက္ခရောက်ပါမယ်ရင်းနေပြန်ဒုက္ခပြောက်လို့ဒုက္ခရောက်ပါဒါဖြင့်ဝိညာဉ်နဲ့ခန္ဓာကဘာသစ္စာတုံးကုန်ကြောင်လေးအဲဒါဒုက္ခသစ္စာချုပ်သွားတော့အဲမဟာမဟာဒုက္ခတွေပြောက်သွားတော့
Adain ni yara tisa sura laya mara mara. Eri jau na mata. Mitana dina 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 Bari biau toa. Mambiau. Kana jam biau toa raga. Tuga laik sata biya pelare mera kana. Ma bau re sata biya dala ma bau. Tuga kya kya dala. Tuga bahan nana mende luk dala ma shi babu. Tuga ba. ตุ่นไหนน่ะล่ะนะตุ่มไม่ใช่อ่ะตุ่นไหนน่ะล่ะนะไม่ใช่ตุ่มไม่ใช่อ่ะแล้วเสร็จแล้วไม่ได้จักรล่ะพอจักรดีกว่าแล้วเค้าเนี่ยสึกปัดเปลี่ยนจ้ะสึกมนายนะล่ะชอบอยู่นะปัดเปลี่ยนจ้ะอโลโลชุบไปได้มั้ยเสร็จแล้วไม่ได้จักรล่ะพอล่ะแกยังได้ทีนึงโตอ่า